بسم الله الرحمن الرحيم الحمد لله وحده والصلاة والسلام على رسول الله ကျွန်တော်ဒီနေ့တင်ပြမှာကဒီကျွန်တော်လာမယ့်ရာမဇန်ကနောက်ဆုံးရက်ဒီနေ့ပတ်သက်တဲ့အကြောင်းရယ်နောက်အိပညာနဲ့ပတ်သက်တာကနောက်ဒီရာမဇန်ကနောက်ဆုံးဂျွမာနဲ့ပတ်သက်ပြီးကျွန်တော်တို့အတွင်းထဲမှာဖြစ်နေတဲ့မာယူနဲ့အမားနှစ်ခုရှိတယ်အဲ့ဒါကနောက်ဖစ်တရာနဲ့ပတ်သက်တာတင်ပြမှာဖြစ်ပထမဆုံးတင်ပြမှာကကျွန်တော်တို့ကလာမယ့်ရာမဇန်ကနောက်ဆုံးရက်ဒီထဲမှာရောက်သွားတယ်နောက်ဆုံးမညတွေဆိုတာကကဒရကညတွေဖြစ်နိုင်တယ်ဆိုပြီးတော့တင်ပြထားတယ်အဲ့တော့29ရက်ညတစ်ခုပဲကဒရညတေးကြတာမဟုတ်ကျန်တဲ့ရက်တွေလည်းကဒရညဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့အဲ့ကဒရညနဲ့ပတ်သက်ပြီးတော့ဟာဒီစ်မှာဘာဒူဝါတင်ပြီးတာလဲအဲ့ဒါကိုအရင်ဆုံးတင်ပြမှာဖြစ်တယ်ဟာဇာအိုင်ရှာတကယ်မှတမန်မကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကိုမြင်းမြန်းလျှောက်ထားတယ်ဘိုးအလိုက်တမန်တော်အကရီလာမြတ်ဒီကဒရညမြတ်နဲ့ကျွန်မကြုံဆုံခဲ့ရရင်ဘာဒူဝါတောင်းရမလားအလ္လာဟ်ထံကနေဘာတောင်းရမလဲဆိုပြီးမေးတဲ့လူကလည်းအမျှော်မြင်ရှိတယ်ဒီလကအားလုံးသိတယ်လာပေါင်း1000တာမြတ်တဲ့ညဆိုတာလည်းသိတယ်ဖာဇီလည်းရှိတဲ့ညဒီညမှာအီဘာဒတ်လုပ်ခြင်းကလည်းအကျိုးရှိတယ်တာမိုးရှိတယ်အဲ့ဒီညမှာတောင်းတဲ့သူဟာတွေကလည်းတေချာဖို့အလ္လာဟ်ကဘူလ်ဖြစ်မှာဆိုတော့ထိထိမိမိနဲ့တုံနဲ့တောင်းလို့ရမယ့်သူဟာကိုစဉ်းစားပြီးတော့ဒါအမျှော်မြင်ရှိလို့မိတာတမန်တော်ကလည်းဒူဝါတင်ပြီးတယ်ဘာဒူဝါတောင်းခိုင်းလဲအလ္လာဟူမအင်နကာအဖူဝန်တူဟစ်ဘူလ်အဖဝါဖာဖူအန်နီဒီဒူဝါကိုတောင်းခိုင်းဒီဒူဝါဒီဟာဒီစ်ကအစ်ဘနီမာဂျာကဟာဒီစ်ဖြစ်တယ်အဲ့တော့ဒီဒူဝါကိုကျွန်တော်တို့ကချက်လိုက်မယ်ချက်ပြီးတော့ကျွန်တော်တို့ကဒီဒူဝါလေးကိုတောင်းရမှာဖြစ်တယ်ဒူဝါရဲ့အဓိပ္ပာယ်ကအလ္လာဟူမအင်နကာအဖူဝန်တူဟစ်ဘူလ်အဖဝါဖာဖူအန်နီအိုအလ္လာဟ်ရှင်မြတ်ဒီလုံးစွာခွင့်လွှတ်တနာညာတာတော်မူသောအရှင်ဖြစ်တယ်ခွင့်လွှတ်ခြင်းကိုလည်းအလွန်အင်မတန်မှနှစ်သက်တော်မူသောအရှင်ဖြစ်တယ်အဲဒါကြောင့်ကျွန်တော်မျိုးတို့ကိုကျွန်မမျိုးတို့ကိုအလ္လာဟ်ရှင်ခွင့်လွှတ်တော်မူပါဆိုပြီးတော့ဒီဒူဝါကိုတောင်းလူတယောက်ကအလ္လာဟ်ရှိကမဖီရတ်ရသွားပြီဆိုရင်သူ့တော့ကဒါလုံလောက်သွားပြီလူတယောက်ကအကုန်တော့ရထားတယ်ဒါပေမဲ့အလ္လာဟ်ဘက်ကနေမဖီရတ်မရတာဘူးဆိုလို့ရှိရင်ဒီလူကပျက်စီးဖို့လုံလောက်တယ်ဆုံးရှုံးဖို့လုံလောက်တယ်ဘူခါရီကျမ်းမှာဟာဒီရှိတယ်မန်နူကီရှာဥဇီဘာအောက်ကမှာအဲ့လိုမျိုးအစလုံးနဲ့တော့အများကြီးနဲ့ဟာဒီရှိတယ်ဘူခါရီကျမ်းမှာဘလူကိုအလ္လာဟ်မန်ဟူစီဘာဥဇီဘာအဲ့လိုလည်းရှိဘလူကိုအလ္လာဟ်စရင်စစ်ပြီးလဲအဲ့ဒီလူကတော့တေချာပေါ့အဇပ်ပေးကံအဲ့တော့အဲ့ဒီကနေလွတ်သွားမယ်အလ္လာဟ်ကဘလူကိုခွင့်လွတ်ပြီးတာလဲအဲ့ဒီလူကအလ္လာဟ်စရင်နဲ့ဆင့်မှာမဟုတ်တော့အဲ့တော့ကျွန်တော်တို့ကကညမှာဘာဒူဝါအဓိကတောင်းနေဆိုရင်ဒူဝါတွေကတော့အကုန်တောင်းနေတယ်ရားတယ်မြတ်ခေါင်းထဲမှာပေါ်တယ်မြတ်အကုန်လိုချင်တဲ့အားလုံးတောင်းရမယ်ဒါပေမဲ့အဲ့ဒီထဲမှာတစ်ခုကအလ္လာဟူမအင်နကာအဖူဝန်တူဟစ်ဘူလ်အဖဝါဖာဖူအန်နာဖာဖူအန်နီဒီဒူဝါကိုကျွန်တော်တို့များများတောင်းဖို့လိုအပ်တယ်ဒါကတရညမှာတောင်းအခုလာမြတ်ရာမဇန်ကအဆုံးမှာညနေညဒီဂျွမာရှိတယ်လာမြတ်ရာမဇန်ကအဆုံးဂျွမာကိုကျွန်တော်တို့ကဒီဘက်ပတ်ဝန်းကျင်မှာဒီဘက်ခင်မှာလူတွေဘာခေါ်လဲဆိုရင်ဂျွမာအတုလ်ဝေဒါဆိုပြီးတော့ခေါ်တယ်အဲ့ဒါတမန်တော်ခင်မှာအဲ့စကားလုံးမရှိဘူးဂျွမာအတုလ်ဝေဒါဆိုတာမရှိဘူးဝေဒါဆိုတာခွဲခွာခြင်းကဂျွမာအဲ့တော့လာမြတ်ဒီဂျွမာပြီးနောက်တဲ့ဂျွမာဆိုတာမရှိလို့အဲ့ဒါကိုပြောခြင်းအဲ့တော့အဲ့ဒီဂျွမာနေ့မှာကျွန်တော်တို့မားတဲ့အမားနှစ်ခုရှိတယ်တစ်ခုကကြတော့ကျွန်တော်တို့အားလုံးဟိုအဝါမကအတွင်းထဲမှာဝင်နေတဲ့အသွေးတစ်ခုနောက်တစ်ခုကအာလင်တွေကိုယ်တိုင်အဲ့အမားကိုလုံနေတဲ့အမားတစ်ခုအဲ့နှစ်ခုရှိတယ်တစ်ခုကဘာလဲဆိုတော့ဒီအမရိကဆိုတာရှိတယ်ကျွန်တော်ဇင်ဒဂီမှာပြတ်ခဲ့တဲ့ကဇာနမတ်တွေရှိတယ်အဲ့ဒီနမတ်တွေကိုပြန်ပြေးဆွတ်ခြင်းနဲ့ပတ်သက်ပြီးတော့အဲ့မှာမာယုံနဲ့အသွေးနှစ်ခုထားတာတချို့ပုဂ္ဂိုလ်တွေကဘာလဲကဇာနမတ်ပြန်ပြေးစီရမလို့ဘလောက်အလုံးအများကြီးကဇာတွေငါတို့သိနေတာဇင်ဒဂီမှာ10နဲ့15နဲ့ကဇာတွေအများကြီးဖြစ်ခဲ့ငါတို့ဘလောက်တောက်မလဲတော့ဖို့လဲလွယ်တာအလ္လာဟ်ကဂဖူရူရဟီမ်ဖြစ်တယ်အလ္လာဟ်ကတနာကျင်တော်မူလို့အရှင်ဖြစ်တယ်ငါတို့တောက်ပါလို့လဲအလ္လာဟ်လက်ခံလိုက်မယ်ကဇာနမတ်ဖတ်စီရမလို့တောက်ပါလို့လဲအဲ့ဒါလဲမာယုံနဲ့အသွေးကိုနောက်တဲ့အုပ်စုတစ်စုကဘာလဲဆိုတော့မဟုတ်ကဇာနမတ်ဆိုဘက်ကမတောက်ပါတစ်ခုနဲ့တော့မလုံလောက်ဘူးဒါပေမဲ့သူကနမတ်တစ်ခုတတ်မှတ်လိုက်တယ်ရာမဇန်ကနောက်ဆုံးဂျူမာမှာဂျူမာနမတ်ပြီးသွားရင်လေးရကနမတ်ဆိုအဲ့ဒီလေးရကနမတ်ဆိုဘယ်ဆူရာတွေဖတ်တွဲပြီးတော့ဖတ်မယ်အဲ့ဒီနမတ်ကနေရကအမရိကဇာနမတ်ဆိုပါတယ်ဇင်ဒဂီမှာလွတ်ခဲ့တဲ့ကဇာနမတ်စီဖတ်ပါတယ်ဆိုတဲ့ယူရချက်နေရလို့ပြီးအဲ့နမတ်ဖတ်လိုက်ဇင်ဒဂီမှာဘလောက်လွတ်ထားတယ်လွတ်ထားတဲ့နမတ်စီအားလုံးအလ္လာဟ်မာဖ်လို့လည်းအားလုံးဖြစ်ဆက်ပြီးသားဖြစ်သွားမယ်ဆိုပြီးတော့အဲ့လိုမျိုးမယူတဲ့လူတွေရှိတယ်အဲ့ဒါဘေဒါတီလို့ခေါ်တယ်တာနာမဒူလာတိုးလိုက်အဲ့ဒါလည်းအစ္စလာမ်မှာမရှိဘူးအဲ့ဒီဆွန်နဝလ်ဂျမာတ်ရဲ့အကီဒါကဘာလဲဆိုရင်လူတယောက်ကကဇာနမတ်လွတ်သွားခဲ့တယ်ပြတ်သွားခဲ့တယ်ဆိုရင်တောက်ပါလုံးယုံနဲ့လေသူ့အလ္လာဟ်မာမလို့သူကဒါနောက်တစ်ပိုင်းအလ္လာဟ်အားလုံးတောက်ပါမလို့ဝဲနဲ့လေအလ္လာဟ်ခွင့်လို့ချင်းခွင့်လို့တာတွေပါဒါလည်းကျွန်တော်တို့မပြောဘူးဒါလည်းအလ္လာဟ်ကခံပါဥဆူကဘာလဲတောက်ပါလုံးကိုလုပ်ကြမယ်သူအစည်းမြင်ကမူကဝနာတစ်ခုလုပ်ထားတယ်နမတ်ကဇာလုပ်တယ်ဆိုတာအလ္လာဟ်မင်းကိုဖိစံခဲ့တာကုနာအဲ့ဒီပေါ်မှာတောက်ပါလုပ်ကြမယ်ကဇာလည်းပြန်ပြည့်ရမှာကဇာပဲပြည့်လိုက်တဲ့တောက်ပါမလို့ဒါလည်းသိမလုံးတော့ဘူးကဇာဖြစ်ခဲ့တာပြန်ပြည့်တာကတစ်ပိုင်းအမိန်ကိုဖိစံပြီးတော့အချိန်ဆွဲလိုက်တာတစ်ပိုင်းကဇာလည်းဖတ်ကြမယ်တောက်ပါလည်းလုပ်ဖို့အတွက်လိုအပ်တယ်အခုနလိုမျိုးလူတွေပြောနေတဲ့ဟာကိုပဲယူပြီးတော့ဂျမာနီမှာဒါအမျိုးသမီးတွေအများဆုံးဖတ်အိမ်ဒီမှာကျွန်တော်တို့အိမ်ဒီမှာလည်းရှိတယ်အမရိကဇာနမတ်ဖတ်အမရိကျွန်တော်လည်းမကြားဘူးအရင်တော့ဘာကြီးလည်းမသိဘူးအမရိကဇာနမတ်မကြားဘူးတော့မသိလည်းမသိဘူးမော်လီပီပီတက်တီကိုမသိ
လည်းမဖတ်ခဲ့ရဘူးလေနောက်မှမေးလိုက်တဲ့အခါစာအုပ်ပဲစာရွက်တွေပဲလို့ရှာတယ်တွေ့တယ်ကြည့်တဲ့အခါကျတော့ဘယ်ဟုတ်သူအဲ့နမဒီရကဖတ်လိုက်ရင်ဇင်ဒဂီလုံးတစ်ခုလုံးကစားသူလူတွေအားလုံးအကြိုက်ပေါ့လူတွေအားလုံးစီးပွားရေးထဲမှာပဲနေလိုက်တော့ပရိကူမလာတော့နမတ်ဘတ်ကူမလာတော့ဒါမြတ်ရမဇန်ထဲမှာလည်းနမတ်ဒီကစားလုံးဒါမြတ်ရမဇန်မှာလုံးလို့ရတယ်လေသူဇင်ဒဂီရဲ့နမတ်ဆိုတော့ဒါမြတ်ရမဇန်ကတုံးပတ်လုံးအဲ့ဒီဂျုံမမရောက်ခင်အထိကိုကျွန်တော်ကစားလုံးမယ်အဲ့ဒီနေ့ဂျုံမနောက်ဆုံးမှလာမယ်ကျွန်တော်ဒီရကဖတ်လိုက်မယ်ကျွန်တော်ဇင်ဒဂီလုံးမှာပြီးကျွန်တော်နမတ်စီပြန်ကစားလုံးမယ်အဲ့ဒီဂျုံမအဲ့ဒီရမဇန်ကနောက်ဆုံးအဆော်ရကနေပြန်ပြီးကျွန်တော်လွတ်မယ်အဲ့ဒီနောက်တစ်နေ့လာတဲ့ဂျုံမကနောက်ဆုံးဂျုံမရောက်တဲ့အခါဖဂျတိကျွန်တော်ကစားလုံးမယ်ဂျုံမလာအဲ့လိုဆိုတာနာပေါ်ဝမကစားစရာဆိုတော့အဲ့ဒါကအုံလုံးနဲ့စဉ်းစားရင်လည်းဒါဘလူနီးနဲ့မှမန်ကန်တဲ့ကိစ္စမဟုတ်ကစားဖြစ်တာရင်တော်ပါလို့ကစားဖြစ်ခဲ့တဲ့အတွက်ပြင်ကစားပြန်ပြီးအဲ့ဒီပုံစံနဲ့ပဲညာမအဲ့ဒါကကျွန်တော်တို့ကအမျိုးသမီးတွေကိုပြောပြမယ်အရာဒါအမျိုးသမီးတွေအများဆုံးပဲဒါဘာကြောင့်လဲအမျိုးသမီးတွေကဘယ်စာရွက်တွေရလဲမသိဘူးရလာတယ်အားလုံးသူတို့ကအမှန်ဆိုပြီးတော့ဒါဖတ်နောက်တစ်ခုကကျွန်တော်တို့မော်လီဆပ်တင်မာတဲ့အမားကဘာလဲဆိုရင်ပညာရှင်တွေမားတဲ့အမားအဲ့တော့ဂျုမာနေ့ကြလို့ချင်းခွတ်ဘာယေခွတ်ဘာတူဝေဒါဆိုတာရှိတယ်ရမဇန်ကခုနဂျုမာကနောက်ဆုံးဂျုမာမှာနောက်ဆုံးခွတ်ဘာအဲ့ဒီခွတ်ဘာမှာဘာစာရဲပါလဲဆိုရင်တော့အလ်ဝီဒါဒါမှအလ်ဝဒါယာရှာရရမဒန်ဆိုပြီးအလ်မုဆလုံးနေပါတယ်လုံးဆက်ပါတယ်ဦးလာမြရမဇန်အစားတပြည့်အဲ့လိုမျိုးလာမြရမဇန်ကိုလူတယောက်ကိုလုံးဆက်တဲ့အခါကျဘလို့ဝမ်းနေပြီးတော့အဲ့လိုစကလုံးနေအဲ့ခွတ်ဘာမှာအဲ့ဒါပါတယ်အဲ့ဒါကတမန်တော်လည်းမဖတ်ခဲ့ဘူးဆာဟာဘာတာဘင်တဘတိုင်ပဲခင်မှာဒါမရှိတော့နောက်ဒီအာဘ်ကမဆိုင်အွန်ကဟလ်ဒမပါရာအဲ့မစအလာမကြီးလာကအဲ့ဒါကလည်းအာလင်တဘာဖတ်ခဲ့အဲ့တဘာဖတ်လိုက်လို့အဲ့ဒါဘယ်သက်ဖြစ်သွားတာမဟုတ်ဒီကတခါတလေဖတ်လိုက်တယ်ဆိုတော့ဒါပြန်တာမရှိဘူးအဲ့တော့ကျွန်တော်တို့မျိုးရဲပလီဒီမှာဟိုချွေရပလီတို့မိုးကြပလီတို့အဲ့လိုပလီကြီးတွေမှာကတကူရကအဲ့ခုတဘာနားတော်မူသွားတယ်တကူရကကိုသွားတယ်ဘာလို့မို့လဲအဲ့ခုတဘာနားတော်အဲ့ဒါဘာလဲအဲ့ဒီအီမာမ်ကြီးကလည်းဖတ်တော့မဖတ်ရင်လည်းသူကပြန်လာရှိတယ်ဒီကူဂျဂရာတော့အဲ့တော့ဘာဖြစ်သွားလဲဆိုတော့ဒီခွတ်ဘာကလာမယ့်ရမဇန်ကနောက်ဆုံးဂျုံမှာရောက်ရင်ဖောက်ကိုဖောက်ကမလို့ဖြစ်သွားတယ်ဆိုရင်ဒါကတာနာမှာလာပြီးတော့အတစ်တစ်ခုတိုးလိုက်တယ်ရမဇန်မှာဒီခွတ်ဘာဖက်ကမယ်နောက်ဆုံးဂျုံမှာရောက်ဒီခွတ်ဘာဖက်အဲ့ဒါကဘီဒတ်ဖြစ်မယ်တခါရည်ရပြီးတော့ပို့တခါလူတွေလည်းမသိကိုလည်းကြုံလို့ဖတ်လိုက်တယ်ဒါအဲ့လောက်ပြန်တာမရှိဘူးဘာကြောင့်အဲ့ဒီမှာရှရစ်ဖြစ်တာဂွနာဖြစ်တဲ့စကားလုံးတွေမပါဘူးဒါပေမဲ့ခုနလိုစုံစမ်းမြင်ဒါဖောက်ကိုဖေက်ကမယ်လာမယ့်ရမဇန်ရောက်တိုင်းနောက်ဆုံးဂျုံမှာဖက်ကမယ်ဆိုအဲ့ဒီကဒါကတာနာကအပြင်ရဖြစ်သွားမယ်အပြင်ကိစ္စဖြစ်မယ်ဒါဘီဒတ်ဖြစ်အဲ့နှစ်ခုရှိတကူကကျတော့အဝါမနဲ့ဆိုင်တာခုနအမေရိကဆိုတာနောက်တစ်ခုကကျတော့မော်လီဆပ်တွေနဲ့ဆိုင်တယ်အဲ့မော်လီဆပ်တွေကလည်းဖတ်တဲ့အဝါမတွေကလည်းနားထောင်တယ်တဖြည်းဖြည်းနဲ့ဘာလို့လဲအဲ့အဝါမတွေကနှလုံးသားထဲမှာလည်းလာမယ့်ရမဇန်နောက်ဆုံးရောက်ရင်ဒီခွတ်ဘာဖောက်ကိုဖက်ကအဲ့ဒီခွတ်ဘာဖက်ရင်လာမယ့်ရမဇန်ကပဲမပြည့်စုံလို့ဒါမှမဟုတ်ပဲအဲ့ဒီခွတ်ဘာပဲမဖက်လို့ရှိရင်အဲ့ဒီနေ့ကခွတ်ဘာဖက်တဲ့ဆရာကပဲနားမလဲလို့မတတ်လို့ပဲမဖတ်လို့ဆိုတဲ့အတွေးတွေသူတို့ဖြစ်သွားတယ်ဒါကကျွန်တော်တို့မာယုံနဲ့ကိစ္စဖြစ်တယ်အဲ့ဒါကကျွန်တော်တို့ရှောင်ဖို့လည်းလိုပါတယ်အခုဆက်ပြီးတော့ပြောပြမှာကဖစ်တရာနဲ့ပတ်သက်တာကိုပြောပြမှာဆောဒကတ်ုလ်ဖစ်တရလို့ခေါ်တယ်ဖစ်တရာနောက်တစ်ခုကကျတော့ဖီဒီယာဆိုတာကဘာလဲကျွန်တော်တို့ဇကာတ်အကြောင်းရူဇာကိအကြောင်းမှာပြောခဲ့တယ်လူတစ်ယောက်ကအကြောင်းအမျိုးမျိုးကြောင့်ရူဇာမထားတယ်ကျမ်းမာရေးကြောင့်ဖြစ်မယ်တစ်ခုခုကြောင့်ဖြစ်မယ်သူကဇင်ဒဂီမှာဘလုံနီးနဲ့မှသူပြန်ထားဖို့မဖြစ်နိုင်တော့တဲ့အချိန်ကြာတော့မှနောက်ဆုံးအချိန်ကြာမှသူကဖီဒီယာပြရတယ်ထားနိုင်တဲ့အရေးချင်းရောက်လာကစားထားမထားနိုင်တော့မှဒါလည်းမလွဲမရှောင်တာနောက်ဆုံးအဆင့်ရောက်တော့မှမတည်ခင်အတွင်းထဲမှာမပြည့်နိုင်ဘူးဆိုရင်ဖီဒီယာပြရဖီဒီယာကတတ်ဖြစ်တယ်ဖစ်တရာကတတ်ဖြစ်အဲ့တော့ဖစ်တရာဆိုတာကဘာလဲဖစ်တရာဆိုတာကတဲ့ရူဇာမထားခြင်းရူဇာဝါပြေလိုက်ခြင်းအဲ့ချင်းကဘာလို့ခုရှိတခုရတယ်ပျော်ရတယ်အဲ့ဒါကိုဘာလို့ခေါ်လဲဖစ်တရာလို့ဖစ်တရာလို့ခေါ်တယ်ဖစ်တရာခုရှိဖြစ်ပြီးတော့ရူဇာမထားခြင်းရူဇာကိုလွတ်လိုက်ခြင်းအဲ့ဒါကိုဖစ်တရာလို့ခေါ်တယ်အဲ့တော့ဒီဖစ်တရာကိုအလ္လာဟ်ကဘယ်ချိန်မှာထားလဲဆိုရင်လာမယ့်ရာမဇန်ကနောက်ဆုံးဆိုရင်လာမြေရူဇာမှာတမန်တော်ကတိကျဆူမူလေရိုယတိလာမြေရူဇာကဝဆူမူဝအဖတီရူလေရိုယတိအဖတာလို့လာမြေအဲ့တော့လာမြေနဲ့ဆိုတာရူဇာကိုအပိလွတ်လိုက်ပြီကျွန်တော်အဲ့ချိန်လည်းပျော်ရွှင်မှုတစ်ခုဖြစ်တယ်အဲ့ဒီအပေါ်မှာအလ္လာဟ်ကကျွန်တော်ရူဇာထားဖို့တော့တောက်ဖစ်ပေးခဲ့အဲ့ဒီအပေါ်မှာနောက်တစ်ခုကရူဇာကိုကျွန်တော်ခြေပြအောင်ထားနိုင်ခဲ့တယ်ခုရှိဖြစ်တယ်အဲ့ဒီအပေါ်မှာအလ္လာဟ်ကအီဘာဒတ်တစ်ခုပေးတယ်ဖစ်တရာပေးခုရှိဖြစ်တဲ့အနေနဲ့နောက်တစ်ခုကအလ္လာဟ်ရဲ့ကျေးဇူးကိုတိတ်တဲ့သဘောတရားနဲ့ကျွန်တော်တို့ကဖစ်တရာပေးရဖစ်တရာနောက်တစ်ခုကအဲ့ဒီရမဇန်ပြီးသွားတဲ့ခါကျရင်အစ်လာတဲ့ကနမတ်ကိုလည်းဒါပျော်လို့ဖားတဲ့နမတ်အဲ့ဒီနမတ်ကိုဘာထားလဲအစ်တူလ်ဖီတရဆိုပြီးတော့ထားတယ်အဲ့တော့အစ္စလာမ်မှာပျော်ရင်လည်းဘာလို့ခိုင်းလဲနမတ်ဖတ်ဝမ်းနေတဲ့ဂျနာဇာလောက်ဝမ်းနေကြအောင်ကိုယ့်ရဲ့မိဘတည်တာတော့ဝမ်းနေကြနောက်တစ်ခုမရှိတာသမီတည်တာလောက်ဝမ်းနေကြနောက်မရှိအဲ့ဒီအချိန်မှာလည်းဘာလို့ခိုင်းလဲနမတ်ဖတ်အဲ့တော့ပျော်ရင်လည်းနမတ်ဖတ်ဝမ်းနေလည်းနမတ်ဖတ်အချိန်ဒီတိုင်းမှာနမတ်ကရှိကနမတ်ဖတ်ဖို့လိုအဲ့တော့ပျော်တဲ့နေ့မှာလည်းအလ္လာဟ်ကကျွန်တော်တို့ကိုနမတ်ဖတ်ခိုင်းတယ်အဲ့ဒီနမတ်ကိုဘာလို့ခေါ်လဲအီဒ်ုလ်ဖီတရနမတ်လို့ခေါ်တယ်အဲ့ဒီရမဇန်ပြီးသွားတဲ့ခါကျကျွန်တော်တို့အားလုံးပျော်ကြတယ်အဲ့ဒီမှာအလ္လာဟ်ကအီဘာဒတ်တစ်ခုပြီးတယ်မင်းတို့အလူဒါနာလို့အဲ့ဒီအလူဒါနာကလည်းဘာထားပြလိုက်လို့ဆိုရင်ဖစ်တရာဆိုပြီးတော့
ထားလိုက်တယ်ဆောဒကာတုလ်ဖစ်တရဆိုပြီးတော့ထားပေးလိုက်အပြင်တစ်ခုသတိပြီးဟိုအစ်နေကဗီဇာတချို့ပြောဘူးနောက်တစ်ခုကဒီဆောဒကာဖစ်တရကဘလူပေါ်မှာဝါဂျစ်ဖြစ်တာဘလူပေါ်မှာဝါဂျစ်ဖြစ်လဲဆိုရင်မွတ်စလင်ဖြစ်ကဆောဒကာဒီဖစ်တရာဝါဂျစ်ဖြစ်ဖို့တော့ဇကာတ်မဟုတ်နော်ဇကာတ်ကဂါနာကပုံစံတစ်ခုတက်သွားဖစ်တရာတာဝန်ထိုက်ဖို့ဝါဂျစ်ဖြစ်ဖို့တော့ကအရှိကလူအဲ့တာဝန်ထိုက်မဲ့လူကမွတ်စလင်ဖြစ်ကမယ်အာဇတ်ဖြစ်ကမယ်ကြုံမဖြစ်ကလူကောင်းဖြစ်ကအယူဖြစ်တာတွေပါမဆိုင်ဘူးအယူဖြစ်လည်းပြန်တာမရှိဘူးနော်နောက်တစ်ခုကသူ့မှာဥစ္စာပစ္စည်းပိုင်ကမယ်အဲ့ဒီဥစ္စာပစ္စည်းကဇကာတ်တာဝန်ထိုက်ဘယ်လိုထိုက်သွားလဲ36ကျပ်73ပဲ3ရွေးတစ်ချမ်းအဲ့ဒါအဲ့တော့ခဏရပြီလောလောနဲ့ပြောမှာဆို36ကျပ်ခွဲထားခဲ့အမောက်ရောင်းကုန်ပဲဖြစ်ဖြစ်ရွှေပဲဖြစ်ဖြစ်ဘာပဲဖြစ်သူ့မှာအလောက်ပစ္စည်းအလောက်အမောက်တိုင်းတာငွေကြီးရှိတယ်အလောက်အတိုင်းတာပိုင်ဆိုင်မှုရှိတယ်ဆိုရင်သူ့ဘမှာဇကာတ်ဒီဖစ်တရာပေးဖို့ဒါဝါဂျစ်ဖြစ်သွားတယ်ဒီမှာနောက်တစ်ခုပြောထားတာကဒီဆောဒကာဖစ်တရာဝါဂျစ်ဖြစ်ခြင်းနဲ့ဇကာတ်ဝါဂျစ်ဖြစ်ခြင်းနဲ့ဘာတွေကွာကွာခြားမှုတွေရှိတယ်အဲ့ဒါကွာခြားမှုကတော့ရှိတယ်ဇကာတ်နဲ့ဖစ်တရာမှာကွာခြားမှုတစ်ခုကဘာလဲဆိုရင်ဇကာတ်က36ကျပ်ခွဲထားကလောလောပဲပြောတော့36ကျပ်ခွဲထားကအမောက်ကရွှေဖြစ်ဖြစ်ငွေဖြစ်ဖြစ်ရောင်းကုန်ဖြစ်ဖြစ်ဒါမှအဲ့တုံးခုလုံးပေါင်းပြီးတော့ဖြစ်အဲ့လိုအတိုင်းအရှင်းဇကာတ်ထုတ်ကအဲ့ဒီရှေ့ဒီဖစ်တရာမှာကျတော့ရှေ့ဖြစ်ကမယ်တို့ငွေဖြစ်ကမယ်တို့ရောင်းကုန်ဖြစ်ကမယ်တို့ရောင်းကုန်မဖြစ်ရဒါတွေဘာမှမပေါ့ကိုယ့်ကလိုအပ်ချက်သူကကိုယ့်ရဲ့ဇရူရတ်အစလီယာလို့ခေါ်တယ်ကိုယ့်ရဲ့လိုအပ်ချက်တဲ့ပို့တဲ့အရာကအဲ့လိုအတိုင်းတာငွေကြီးအမောက်ဒီတန်ဖိုးအဲ့လိုပေါက်ဈေးကိုရောက်သွားတယ်ဆိုလို့ရှိရင်သူကဆောဒကာဖစ်တရပေးဖို့တော့သူကဝါဂျစ်ဖြစ်သွားတယ်နောက်တစ်ခုဇကာတ်မှာကျတော့နစ်ပတ်လေဘူးတော့တာဝန်ရှိတယ်ဖစ်တရာမှာကျတော့နစ်ပတ်လေဘူးတာဝန်မရှိဘူးနော်နောက်တစ်ခုကဇကာတ်နဲ့ဖစ်တရာမှာကဘာလဲဆိုရင်အကျွေးလည်းกินရအကျွေးရှင်းအကျွေးဆက်ပြီးအကျွေးတွေပါတွေဖယ်ပြီးတော့အခုနအတိုင်းတာပို့တယ်ဆိုရင်ဒါဖစ်တရာပေးရပို့မှလူတယောက်မှအင်ကြီးဝတ်စားရှိတယ်သူနေ့စဉ်ဝတ်လေဝတ်ထားရှိတဲ့အဝတ်စားတွေနောက်တော့အပို့ဝတ်စားတွေအများကြီးရှိသူပတ်စံချမ်းသာလို့ဝယ်ပြီးတော့တင်ထားတဲ့ဝတ်စားတွေကျသူတစ်ခါပွဲတက်တဲ့အခါတစ်ခါခရီးသွားတဲ့အခါဝတ်မယ်ကွာဆိုပြီးဝယ်ထားတယ်အဲ့တော့ဝတ်ဖြစ်လာဝတ်ပြီးတော့အပို့ပဲပုံမှန်ဝတ်နေတဲ့အဝတ်စားမဟုတ်ဘူးအဲ့ဒီပုံမှန်ဝတ်နေတဲ့အဝတ်စားတဲ့ပို့တဲ့အဝတ်စားကတန်ဘူးတာအခုနအမောက်ကိုဝင်သွားရင်လည်းဒါသူဖစ်တရာပေးရမယ်နောက်တစ်ခုကသူ့အိမ်မှာအိုးခွက်ပကံတွေရှိတယ်အိမ်မှာပုံမှန်ချက်ပြုတ်စားတော့ဘူးအတွက်အိုးခွက်ပကံတက်ရှိတယ်အပိုဝယ်ထားတာရှိတယ်အဲ့ဒီလိုင်းတုံးမှုသူဝယ်ထားတာရှိတယ်နောက်အဲ့ဒီအပြင်အိမ်မှာအလှထားဖို့ဆိုပြီးဝယ်ထားတာရှိတယ်အမျိုးသမီးတွေအများဆုံးထားဘယ်နှမျိုးဖြစ်သွားလဲအိမ်မှာတုံးမှုတော့ဝယ်ထားတက်ရှိတယ်အဲ့ဒီလိုင်းတုံးမှုဆိုတော့တက်ရှိတယ်နောက်ပါလဲဒါဝတ်လို့တုံးမှုဆိုတော့တက်ရှိအိမ်မှာလုံးဝတုံးမှုမဟုတ်အလှထားဖို့ဆိုပြီးဝယ်ထားတာရှိအဲ့လိုမျိုးပစ္စည်းတွေကလိုအပ်ချက်အပြင်ရောက်သွားတယ်အဲ့ဒီပစ္စည်းတွေအဲ့ပစ္စည်းတွေကိုပေါင်းလိုက်လို့အခုန36ကျောက်ခွဲတာခတ်တာမိုးကအမောက်ကိုရောက်သွားတယ်ဆိုလို့ရှိရင်လည်းသူဒါဖစ်တရာပေးရမယ်နောက်သူ့မှာအိမ်ရှိတယ်ကိုယ်ပိုင်အိမ်ပြင်နောက်တော့အပိုအိမ်ရှိတယ်အဲ့ဒီအပိုအိမ်ပေါ်မှာအပိုအိမ်ရှိတယ်ဆိုရင်လည်းဒါကသူကဖစ်တရာပေးဖို့လိုအပ်တယ်သူ့ပေါ်မှာဝါဂျစ်တာဝန်ထိုက်မယ်နစ်ပတ်လဲဖို့မလဲဖို့ဒါကိုအဓိကဘယ်ချိန်မှာအလောက်အမောက်ပိုင်ဆိုင်သွားလဲပိုင်ဆိုင်တာနဲ့တပြိုင်နဲ့သူကဖစ်တရာပေးရနောက်ဆောဒကာဖစ်တရာကဘလူပေါ်မှာဝါဂျစ်ဖြစ်လဲဆိုလို့ရှိရင်အရွယ်ရောက်ပြီးတဲ့သူကအရွယ်မရောက်တဲ့ခုနအမောက်လည်းပိုင်ဆိုင်တာအရွယ်ရောက်ဒီဖြစ်စေအရွယ်မရောက်သေးတဲ့ခလေးဖြစ်စေအုံတော့မကောင်းတဲ့လူဖြစ်စေအလောက်အမောက်တိုင်းတာပိုင်ဆိုင်တယ်ဆိုသူဖစ်တရာပေးရအကယ်၍ဒီချမ်းသာတဲ့အဖေရဆွာရင်ပြီးနေစားအုတ်ထင်းလူကဆွာရင်ပြီးနေစားသူဇကာတ်တာဝန်ရှိတယ်ဒါမှမဟုတ်ဖစ်တရာတာဝန်ရှိတယ်သူကတာသမီကနာပါလိအဲ့နာပါလိဒီပေါ်မှာအဖေဘက်ကနေပြီးတော့ပေးရသူကတာသမီကအယူဖြစ်နေတဲ့အယူဘက်ကနေပြီးတော့ပေးရအကယ်၍ခုနတာသမီကသူကိုယ်တိုင်လည်းသူ့မှာအဲ့ဖစ်တရာဝါဂျစ်ဖြစ်စေတဲ့အတိုင်းဒါသူ့မှာပိုင်ဆိုင်ရတယ်ဆိုရင်မိဘကအဲ့ခလေးကပတ်စံဒါမှအဲ့အယူကအလောက်ပိုင်ဆိုင်အုံတော့မကောင်းတဲ့လူသူ့ရဲ့ပတ်စံတွေကနေပြီးတော့ယူပြီးတော့ပေးရမှာဖြစ်တယ်ကိုယ့်ဘက်ကနေပြီးတော့ပေးဖို့တော့တာဝန်မရှိတော့ဘူးနောက်တစ်ခုကဒီမှာလဲစီကံကြတစ်ခုရှိတယ်ဇကာတ်မှာကျတော့ခင်ဗျားအတွက်မိမအတွက်တာသမီအတွက်လို့ပေးမယ်ဆိုလို့ရှိရင်ဘာလို့ လဲခွင့်ပြုချက်လိုအပ်တယ်လို့ပြောတယ်ဒီမှာလဲခွင့်ပြုချက်လိုအပ်တယ်ဒါကကွာဝါတာတစ်ခုကဘာလဲဆိုရင်ဇကာတ်မှာကျတော့လူတစ်ယောက်ကပိုင်ဆိုင်မှုကအတိအကျမသိရှိရတော့ခွင့်ပြုချက်မရှိရင်လုံးဝမပိုင်ဘူးဘလို့နည်းမှမရဘူးဖစ်တရာမှာကျတော့အမောက်တစ်ခုကတိရတယ်ဥပမာ1000ဖြစ်မယ်1100ဖြစ်မယ်1200ဖြစ်မယ်ဒါကအမောက်တစ်ခုတိရှိရတဲ့အတွက်ခွင့်ပြုချက်မပါဘဲနဲ့ပေးလိုက်ရင်လည်းဒါပိုင်သွားမယ်လို့ပြောတယ်ပိုကောင်းတာကဘာလဲခွင့်ပြုချက်နဲ့ကပိုကောင်းတယ်ခွင့်ပြုချက်မပါဘဲနဲ့ကိုယ်အားလုံးတက်ပေးလိုက်တယ်ဆိုရင်လည်းဒါအထာတော့မြောက်တော့နောက်ကကျွန်တော်တို့ရှိမှကြော်ကြားနေတာတခုရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ရိုဇာထားတဲ့လူပဲဖစ်တရာပေးရမယ်ရိုဇာမထားတဲ့လူဖစ်တရာမပေးရတချို့ကြောက်လည်းဘာလဲရိုဇာထားတဲ့လူပဲတရာပြီးဖားရမယ်ရိုဇာမထားရင်တရာပြီးဖားရဒါတွေအားလုံးကကျွန်တော်တို့ကမာယုံနဲ့အသွေးခေါ်တယ်ရိုဇာဒီတတ်အီဘာဒတ်တခုတရာဝီဒီတတ်အီဘာဒတ်တခုတရာဝီရက20ဖတ်ချင်းဒီတတ်အီဘာဒတ်တခုတရာဝီရက20မှာတလားလုံးအတွင်းထဲမှာတခတ်တဖတ်ချင်းဒီဒါတိတန်ဆွန်နတ်တခုတချို့ကဘာလဲငါတို့ကရိုဇာမထားတရာပြီးမဖားအဲ့ဒါလည်းမားတယ်ရိုဇာလည်းထားတရာပြီးလည်းဖားတချို့ကြောက်လဲရာမြရမ်ဇန်10ရက်တခတ်တမရှိတယ်ခုမျိုးထဲမှာရှိတယ်
ဆယ်တက်ခတ်တာဖက်လိုက်တဲ့ channel ရဲ့တင်ငါတို့ဖတ်စရာမလိုလို့ထင်တယ်အဲ့ဒါလည်းတူမားတယ်တက်ခတ်တာပြည့်အောင်ဖတ်ခြင်းကဒါဆွန်နတ်တိတန်တစ်ခုဖြစ်တယ်လာမယ့်ရမ်ဇန်ကတလာလုံးကိုရကာ20ဖတ်ခြင်းကဒါတိတန်ဆွန်နတ်တစ်ခုဖြစ်တယ်အဲ့ဒီအတိုင်းပဲဖီတရာကလည်းရိုဇာထားလို့မထားလို့ဒါလည်းမဆိုင်ဘူးဖီတရာကလည်းတိတန်ဒါအမလ်အီဘာဒတ်တစ်ခုဖြစ်တယ်ရိုဇာထားရင်လည်းဖီတရာရှိတယ်ရိုဇာမထားရင်လည်းဒါဖီတရာပေးရမှာဖြစ်တယ်နောက်တစ်ခုကဖီတရာကအချိန်ကဘယ်အချိန်ဖီတရာကအချိန်စလဲဆိုလို့ရှိရင်အစ်နီဖဂျာဝင်တဲ့အချိန်ဆူဘာဆာဒစ်အချိန်အစ်နီဖဂျာအချိန်ဝင်ပြီဆိုတာနဲ့အဲ့ဒီအချိန်မှာသူကအချိန်ကဖီတရာပေးရမယ့်အချိန်ကစတယ်ဥပမာလူတစ်ယောက်ကအဲ့ဒီဖီတရာမပေးဒီဆူဘာဆာဒစ်အချိန်မှာလူတစ်ယောက်ကမွေးလိုက်ခလေးတစ်ယောက်မွေးလိုက်တယ်ဆိုရင်အခုနအဖခင်ကဆွာဘီနေစားဆိုရင်အဲ့ဒီခလေးအတွက်သူဖီတရာပေးရနောက်တစ်ခုကလူတစ်ယောက်ကအဲ့အစ်နီဖဂျာမဝင်ခင်အချိန်မှာဆူဘာဆာဒစ်အချိန်မှာသူကအစ္စလာမ်ကိုလက်ခံလိုက်တဲ့သူမွတ်စလင်ဖြစ်သွားတယ်အဲ့တော့သူကအခုနအမောက်ပိုင်ဆိုင်လာတယ်ဆိုရင်သူလည်းဖီတရာပေးဖို့တာဝန်ရှိပါအဲ့လူတစ်ယောက်ကဒါကဥမပေးရမယ့်ပုံစံအခုလူတစ်ယောက်ကဆိုဗီဆွာဒစ်မတိုင်ခင်အရင်မှာကွယ်လွန်သွားတယ်ဆိုရင်သူဖီတရာတာဝန်မရှိတော့ဘာကြောင့်သူအဲ့ဒီတာဝန်မရောက်ခင်အရင်မှာတည်းကသူကကွယ်လွန်သွားတယ်နောက်တစ်ယောက်ကလူတစ်ယောက်ကဆွာဘီနေစားပြောဆွာဘီနေစားပဲတိုက်ဆိုင်ပဲအဲ့ဒီနေ့ဆိုဗီဆွာဒစ်အချိန်မရောက်ခင်ဖဂျာအချိန်မရောက်ခင်မှာသူကဥစ္စာပစ္စည်းအလိန်ခံလိုက်ရတယ်ဒါမှမဟုတ်အခုခံလိုက်ရတယ်မီးလောင်သွားတယ်ဒါမှမဟုတ်ရေကြီးပြီးတော့အားလုံးပါဘလို့ပဲဖြစ်သူလက်မဲ့ဖြစ်သွားတယ်အစင်းရဲသွားသူ့မှာမရှိတော့အဲ့ဒါဆိုရင်လည်းသူ့ပေါ်မှာဆွတ်တကာဖီတတာဝန်မရှိတော့နောက်တစ်ခုဒီဆွတ်တကာဖီတကိုရာမဇန်အဲ့ဒီနေ့အဲ့ဒီအချိန်မှာပေးရမှာလားရာမဇန်ထဲမှာပေးလို့ရလားရာမဇန်အရင်ကပေးလို့ရတာဒါကအဆူပွဲပြတဲ့ကိစ္စဖြစ်တယ်ရာမဇန်ထဲမှာပေးလို့ရှိရင်လည်းပေးလို့ရတယ်ဆိုတော့အဆူရှိတယ်ပေးလိုက်မယ်ဆိုရင်လည်းရတယ်နောက်ကြိုပြီးတော့ဖီတရာကိုကြိုပြီးတော့ရက်တွေအများကြီးကြိုပေးလိုက်မယ်ဒါလည်းပေးလို့ရတယ်ဒါဘာမှသိတတ်တာမရှိဘူးကြိုပေးလို့လည်းရတယ်အဲ့ဒီအချိန်အကောင်းဆုံးကတော့အဲ့ဒီအချိန်ပဲအချိန်လဲဆူဘီဆွာဒစ်အချိန်အင်းနီကဆူဘီဆွာဒစ်အချိန်မှာပေးခြင်းကပူမြတ်တယ်ပူကောင်းတယ်ဒါပေမဲ့လိုအပ်တဲ့လူတွေကကိုယ့်အရှိမမြင်နေရပြီတွေ့နေရပြီဆိုရင်ကိုကအဲ့ဆဒကာဖီတကိုကြိုပေးလိုက်မယ်ဆိုရင်အဲ့ဒီအချိန်ကပူကောင်းတဲ့ကိစ္စဘာကြောင့်လဲကိုအချိန်မှာတော့ကိုဖာဇီလတ်ရှိတယ်ဆဝါပူဖာဇီလတ်ပူရှိတာမြတ်တဲ့အချိန်ဒါပေမဲ့ကိုယ့်အချိန်မှာတကယ်လိုအပ်နေတဲ့လူကရောက်လာပြီဆိုရင်အဲ့ဒီအချိန်ကြီးစောင့်ခိုင်းမယ်ဆိုအဲ့ဒီအချိန်မှာကိုလိုအပ်ရင်လိုအပ်တဲ့အချိန်မှာတခါလေးပေးလိုက်တယ်ဆိုရင်သူကိစ္စတခုလည်းအဆင်ပြေပါမယ်အဲ့ဒါကဘာလဲပူကောင်းတဲ့ကိစ္စတခုပဲနောက်တစ်ခုကသူ့ရဲ့အချိန်အတိုင်းအတာကဘယ်လောက်လဲဆိုရင်ဘယ်စဉ်ဆွတ်တကာဖီတကဝါဂျစ်ဖြစ်သွားလဲဥမာဆိုပြီးဆွတ်ဖြစ်တာနဲ့သူဝါဂျစ်ဖြစ်သွားတယ်အိတ်နမတ်မဖတ်ခင်အရင်သူပေးရအပူမြတ်အကယ်၍အိတ်နမတ်မဖတ်ခင်မှာမေ့သွားလို့ဖြစ်လူမတွေ့လို့ပဲဖြစ်အကြောင်းမျိုးမပေးပြလိုက်အိတ်နမတ်ဖတ်ပြီးသွားရင်ပေးရအိတ်နမတ်ဖတ်ပြီးသွားပြီပဲကွာမပေးတော့ဘူးဆိုပြီးတော့ထားရမယ်ဒါလည်းမရောက်အဲ့ဒါမပေးမချင်းသူ့ခေါင်းမှာအဲ့ဝါဂျစ်တာဝန်တစ်ခုကသူ့ဘုံမှာရှိနေတဲ့သူပေးဖို့ဒါပေးရမယ်တာဝန်တစ်ခုဖြစ်နောက်တစ်ခုကဆွတ်တကာဖီတဘယ်အရာတွေပေါ်မှာတာဝန်ရှိတယ်ဆိုအရာတွေကတော့အများကြီးပြောင်းဆိုင်ရှိတာတော့နောက်ဒီဂျုံတို့ဒါအများကြီးရှိတယ်အဲ့ထဲမှာကျွန်တော်တို့ဒီရန်ကုန်မှာတုံးနေတာကတော့အဓိကတုံးနေတာကဂျုံလည်းဝယ်လို့ရတယ်လွယ်လဲလွယ်အဲ့တော့ဂျုံနဲ့ပတ်သက်ပြီးတော့ဂျုံပေါ်မှာအခြေခံပြီးတုံးနေဆိုဂျုံတပိတ်တာ30သားက30သားကိုဝယ်ပြီးတော့ပဲပေးဒါမှမဟုတ်ဂျုံစိပဲဝယ်ဂျုံမဝယ်တပိတ်တာ30သားဝယ်ပြီးတော့ပဲပေးဒါမှမဟုတ်တပိတ်တာ30သားရဲ့ကာလတောင်မှုပတ်ပြီးတော့ပဲပေးကြိုက်တယ်လို့ပေးလို့ရတယ်ပစ္စည်းပေးလိုက်မယ်ဆိုလည်းရတယ်ဒါမှမဟုတ်အဲ့ပေါက်စည်းပေးလိုက်မယ်ငွေကြီးကိုပေးလိုက်မယ်ဆိုရင်လည်းဒါပေးလို့ရတယ်နောက်တစ်ခါလူတစ်ယောက်ကဆွတ်တကာဖီတကိုလူ3-4ယောက်ကိုခွဲပေးလို့ရတယ်ဒါမှမဟုတ်လူ3-5ယောက်ကမိသားစုတစ်စုလုံးကဖီတရာအားလုံးပေါင်းပြီးတစ်ယောက်တော့ပေးလို့ရလားဆိုဒါပုံစံတစ်ခုပြောပါတစ်ယောက်တည်းကဟာကိုလူ2ယောက်လောက်ကိုခွဲပြီးတော့ပေးမယ်ဆိုလည်းဒါပေးလို့ရတယ်ပြန်လာမရှိမိသားစုတစ်စုလုံးကဟာကိုပေါင်းပြီးတော့လူတစ်ယောက်တည်းကိုတွားပြီးတော့ပေးလိုက်မယ်ဆိုရင်လည်းဒါကပေးလို့ရတယ်ဘာပြန်လာမရှိကိုကောင်းတာကမိသားစုတစ်စုလုံးဟာကိုတစ်ယောက်တည်းပေးလိုက်ဟိုကြိုက်မစအလာပြောတာမဟုတ်ဘူးပြောမှာမစအလာမကျွန်တော်ကြိုက်တာကိုပြောတာဒါကျွန်တော်ကြိုက်တယ်လေတာရာအပြင်တွေရတော့မဟုတ်ဘူးဟိုမှာဆိုရင်ဇကာတ်ပေးသူကို2000ပေးတယ်သူအဲ့လိုတွေပေးမဲ့အစားများဆတခါလဲပေးလိုက်တခါလဲကောင်းတယ်ဟိုမှာလူမန်းနဲ့ဇကာတ်ကဒီတာဝန်ထိုက်တဲ့အမောက်တက်ပူပြီးပေးခြင်းကတော့မကရူဆိုတာဟုတ်တယ်အဲ့မကရူကဟာရာဖြစ်တဲ့မကရူတန်းစီမကောင်းနောက်လူတွေရှိတယ်ဟိုမှာလူတယောက်ကိုဟိုမှာ9သိန်းပေးလိုက်ဒါဆွိုင်းဘီနေစဖြစ်သွားတယ်အဲ့လိုပေးတယ်ဆိုရင်ဒါမကရူဖြစ်တဲ့မကရူတန်းစီဖြစ်တဲ့ဟာရာမဟုတ်ကျွန်တော်တို့ဟာရာနေအများကြီးလုပ်နေတာဝန်လာခဲ့လို့ဒီအများကြီးလို့ဒီနေရာရောက်တက်ကွာရောက်လာချက်ချင်းတက်ကွာရောက်လာမဟုတ်ပေးလိုက်ပါဗျလူတယောက်ဒုက္ခရောက်နေတယ်ဒီလူတယောက်ကိုကြည့်လိုက်ဒီလူကတကယ်လူကောင်းတကယ်ကြိုးစားမဲ့လူအလုံးလုံးမဲ့လူလားတော့တယောက်တော့30ပေးလိုက်ဘာဖြစ်လဲမကရိုတန်းစီလေဘာမှကြီးကျယ်သွားတဲ့ကိစ္စမဟုတ်သူ့အတွက်အကျိုးရှိမှမသိသူ30ရပါမယ်30ရပါမယ်အဲ့ဒါနဲ့သူရင်းနှီးမြုံနှံလိုက်ဘာဖြစ်ပါမလဲကျွန်တော်တို့ကပတ်ဝန်းကျင်မှာဇကတ်စားလိုက်တဲ့လူတယောက်ရော့ပြီးတဲ့အပြင်ဇကတ်ပေးနိုင်တဲ့လူတယောက်တိုးလာအဲ့တော့မကရိုတန်းစီတော့ကိုကျွန်တော်ကအဲ့အချိန်ကမကြည့်နဲ့အဲ့ဒီလိုပဲအခုနပုံမြတ်တာကဗါလဲဖစ်တရာကအချိန်ရောက်တဲ့အချိန်မှာပေးခြင်းပုံမြတ်တယ်ဒါပဲအချိန်ကအရင်စွာပြီးတော့လူတယောက်ကဒုက္ခရောက်နေဆိုပူပေးလိုက်အဲ့ဒီအချိန်မှာကျူပေးလိုက်လဲရတယ်တယောက်တည်းကို
လူ၄၅ယောက်မိသားစု10ယောက်ရှိတယ်10ယောက်လုံးဟာ15ယောက်ရှိ15ယောက်လုံးဟာတယောက်တည်းကိုပေးလိုက်တယ်ဆိုလဲပေးလို့ရသူလိုအပ်နေတဲ့လူအဲ့ဒီလိုအပ်တဲ့လူကအဲ့ဒီပတ်စံရအောင်သူဘာလုပ်လို့ရလဲသူအိမ်မှာသူမိသားစုကိုသူတစ်ခုခုချွေးလို့ရမယ်တစ်ခုခုဝယ်ပေးလို့ရမယ်သူတစ်ခုခုနေရာမှာဒီပတ်စံကိုတုံးလို့ရမယ်ဒါသူ့အတွက်လည်းသူပျော်ရွှင်မှုတစ်ခုဖြစ်တယ်ဖေဒရာပေးတာကဘာလဲပျော်လို့ပေးတာကိုကလည်းရှေ့ကလူကိုပျော်လို့ပေးပြီးတာဖြစ်သွားတာပိုကောင်းတယ်လို့ကျွန်တော်ကတော့မှတ်ယူတယ်နောက်တစ်ခါဘယ်နေရာတွေမှာဘယ်လိုလူတွေကိုဖေဒရာပေးလို့ရလဲဆိုဇကတ်ဘယ်လိုတွေကိုပေးလို့ရလဲအဲ့ဒီလူတွေအားလုံးကိုဖေဒရာပေးလို့ရနောက်တစ်ခါဘယ်လူတွေကဇကတ်ယူလို့မရဘူးလေအဲ့ဒီလူတွေကိုလည်းဖေဒရာပေးလို့မရအောင်အဲ့ဒီလူတွေကဖေဒရာယူလို့လည်းမရအောင်ဒါဖေဒရာနဲ့ပတ်သက်တာဒီလောက်ပဲအဲ့လောက်အများကြီးလည်းမရှိဘူးရှိတဲ့ဟာတွေကတော့အများကြီးလိုက်ပြောမယ်ဆိုလဲလူတွေလည်းအဲ့လောက်မတ်မိမှာမဟုတ်ဒါကျွန်တော်တို့ကလောလောလတ်လတ်လိုအပ်တဲ့အတိုင်းအတာကဒီလောက်နောက်တစ်ခုဆက်ပြောမှာကနောက်8နဲ့ပတ်သက်တာ8နေ့ကျရင်ကျွန်တော်တို့အခုနဂျွန်မာအကြောင်းလည်းပြီးခဲ့ပြီ8နေ့ကျရင်ကျွန်တော်တို့ ED ပေးခြင်း8နေ့ကျရင်ကျွန်တော်တို့ ED ပေးခြင်းရှိတယ်နောက်တစ်ခုက8နေ့ကျရင်ကျွန်တော်တို့စားဖို့တောက်ဖို့မုတ်ဒီပါတယ်ရွှေကြီးလောက်တာတို့စမိုင်လောက်တာဒါကျွန်တော်တို့ဒီဘက်မှာကတော်ကြော်ကြတယ်ဘယ်လောက်ကြော်ကြလဲဆိုရင်ဘာသာကြားတွေလည်းသိတယ်8နေ့ဆိုတာကလားတွေစမိုင်ထူးတဲ့အစ်လိုရတာကလားတွေရွှေကြီးထူးတဲ့အစ်လိုရတာဆိုသူတို့အဲ့လိုတော့ခေါင်းစဉ်တင်လိုက်တယ်ဗါလဲအဲ့လောက်ထိကြော်ကြတာပြောချင်တာကအဲ့တော့8နေ့မှာကျွန်တော်တို့ကဒီမုတ်လုတ်ချင်းကလည်းဒါဆွန်နတ်လည်းမဟုတ်နဖီလည်းမဟုတ်မုစတာဟ်လည်းမူဘာကိစ္စတခုပဲလုတ်ချင်းလုတ်မလုတ်ချင်းမလုံနဲ့ line နဲ့ဆိုရင်လို့မနန်ဘူးဆိုရင်ကျွန်တော်တို့မလုံနဲ့အဲ့လိုဘာမှကြီးကျယ်တဲ့ကိစ္စမဟုတ်မလုံလို့လည်းကျွန်တော်တို့ဝန်နာမဖြစ်ဘူးအဲ့ဒီမှာစမိုင်မလုံဘူးရှေးကြီးမလုံလို့မုံမလုံလို့ဝန်နာမဖြစ်ဘူးအဲ့ဒါကုသတိထားမှာကျွန်တော်တို့ကဘာလဲအင်းနေရောက်တယ်ဆိုရင်မုတ်လုတ်ကိုလုတ်ရမယ်ဆိုပြီးကျွန်တော်တို့ထင်အဲ့ဒါမာယွန်းနောက်တစ်ခုကျွန်တော်တို့ကအဲ့ဒီနေကြလို့ရှိရင်မုတ်လုတ်ချင်းဆော်ဝါပြရမယ်လို့ဘာဆော်ဝါမရဘူးအဲ့ဒီအဲ့မုတ်လုတ်လို့ဆော်ဝါပြရမယ်ဆိုပြီးတော့တာနာမှာတတ်မှတ်ထားတာမရှိဘူးကုရ်အာန်မှာမရှိဘူးဟာဒီစ်မှာမရှိဘူးဘယ်ပုဂ္ဂိုလ်မှာပြောထားတာမရှိဘူးအဲ့ဒီနေကြရင်ကျွန်တော်ကတတ်နိုင်တယ်ပျော်တဲ့အပေါ်မှာကျွန်တော်ကအိမ်နာတဲ့လူတွေကိုလည်းခုရှိဖြစ်လို့ကြွေးကျင်တဲ့အနေနဲ့ကျွန်တော်ရွှေကြီးလောက်စမိုင်လောက်မဟုတ်ဒါမှမဟုတ်စတားနဲ့ပဲချက်အခုကစိတ်အမေရိကဈေးကြီးတယ်အမေရိကဒါမှမဟုတ်ပဲချက်ပြီးတော့ကြွေးကြည့်ဘလို့ရှိတယ်ပတ်စံအများကြီးတုံးပြီးတော့ပဲကြွေးဒါကျွန်တော်ခုရှိဖြစ်လို့ကြွေးတာဘာမှပြဿနာမရှိဘူးခုရှိပေါ်မှာလုံးလို့ရတယ်တာနာကမတားတော့ဒါပေမဲ့လုံးကိုလုံးကမယ်အင်းနေရောက်ရင်ရွှေကြီးလုံးကိုလုံးကမယ်စမိုင်လုံးကိုလုံးကမယ်ဆိုတာနာမှာလာတိုးလိုက်တာအဲ့ဒါဘေဒတ်ဖြစ်သွားမှာ။ဘာကြောင့်လဲတမန်တော်နဲ့ဆွာဟာဘာတွေကစီရက်ကိုပြန်ကြည့်ကုရ်အာန်ဟာဒီစ်ကအထောက်အထားတွေပြန်ကြည့်တဲ့အခါကျအေးတင်မှာဆွာဟာဘာတွေကတမန်တော်ကမုတ်လို့ပြီးတော့ပျော်ပွဲရှင်ပွဲလုပ်ခဲ့တယ်ဆိုတာမရှိဘူးလုံးရှင်လည်းလုံးလို့ရတယ်မလုံးနိုင်လို့ရှိရင်လည်းမလုံးနိုင်မရှိတော့ကြတော့ဗါလဲမလုံးနိုင်အခက်ခဲရှိတယ်ပတ်စံချီးပြီးတော့လုပ်တယ်အဲ့ဒါတွေကမလုပ်အောင်ချီးပြီးကိုယ့်ဒုက္ခကိုမခံရအောင်ပြီးအဲ့ဒါမူစဘတ်ကခေါင်းမှာဒါလုပ်ဖို့ကဝါဂျစ်တာဝန်မဟုတ်ဒါပဲအပြည့်ပြန်ဆက်ဖို့ကဖရတ်တာဝန်တို့အပြည့်ပြန်ဆက်ဖို့မဆက်ပဲကျွန်တော်တင်ဒုက္ခရောက်ဖို့ရှိအဲ့တော့ကျွန်တော်ကမနိုင်ဘူးဆိုရင်လုံးဆရာမလို့တာတာကအတင်းအားတော့ခိုင်းထားတဲ့ကိစ္စလည်းမလုံးပါလို့လည်းမတိုင်လို့တော့မလုံးကိုမလုံးကပြီးတာရတဲ့အရာလည်းမဟုတ်ဘူးနိုင်တယ်ပျော်ရွှင်တယ်ခုရှိဖြစ်ရင်လုံးခုရှိမဖြစ်ဘူးမလုံးနဲ့ကိုမနိုင်ဘူးမလုံးတာဘာမှပြဿနာမရှိနောက်တစ်ခုကျွန်တော်မှထားမှာအဲ့လိုမလုံးတဲ့အိမ်ကြီးကိုလည်းပြစ်တင်နေမရအထင်သေးလို့မျက်စိအမြင်တစ်ခုနဲ့ကြည့်ဒီကောင်လေးနေ့တော့ကစီးနေဒါလေးတော့မလုံးနိုင်ဘူးအဲ့လိုပြောတယ်ဆိုပြောတဲ့လူကနာကမိတာဘာကြောင့်လဲသူများကိုဘတ်ကိုမှလုံးတာတော့ကြီးတဲ့ကွနာတော့မရှိဘူးတာနာကမခိုင်းထားတဲ့အရာဖြစ်တဲ့အတွက်ကျွန်တော်ကလောက်ကမယ်လို့တတ်မှတ်လို့မရဘူးဒီမှာဘယ်လိုဖြစ်သွားလဲတခုကအိတ်တင်မှာမုတ်လုံးချင်းဒီဆွန်နတ်မုစတာဟပ်အမလ်မဟုတ်ဘူးနံပါတ်1ကလုံးချင်းလဲရတယ်မလုံးချင်းလဲရတယ်နံပါတ်3ကနိုင်လို့လုံးတာပြဿနာမရှိဘူးချီးငါပြီးတော့မလုံးတင်နံပါတ်4ကမလုံးတဲ့အိမ်တွေကိုအထင်သေးဝင်မျက်စိအမြင်စောင်းပြီးတော့တခုခုပုံစံမျိုးနဲ့မယူခြင်းကြည့်ခြင်းနေတာကွာလာဖြစ်တဲ့အဲ့ဒါကိုရှောင်မှုလိုအပ်တယ်အဲ့ဒီတိုင်းပဲ ED ပေးခြင်းအိတ်တင်မှာ ED ပေးကမယ်ဆိုတာကုရ်အာန်ဟာဒီစ်မှာမြို့တာနာမှာမရှိဘူးပေးခြင်းလည်းဆိုရင်ပေးလို့ရတယ်မပေးခြင်းလည်းမပေးနဲ့ပြဿနာမရှိဘူးပျော်တယ်ဆိုရင်ပေးကိုပြောတယ်တတ်နိုင်တယ်ပျော်တိုင်းလည်းပေးလို့မရဘူးဟိုရှိဦးမှာရှိလို့ရှိရင်တော့ပေးတဲ့ခါကျရင်ကျွန်တော်တခုသတိပေးနေတာကဘာလဲဆိုရင်ညံ့တာတော့လုပ်တာဒါကျွန်တော်တို့ပတ်ဝန်းကျင်မှာကိုကရှိတယ်မိသားစုတွေအတွင်းထဲမှာကိုကရှိတာဘာရှိလဲဆိုလို့ရှိရင်မောင်နှမတွေအားလုံးကတားတယ်အမေအိမ်ကိုလာကြတယ်အမေဖြစ်သူဒါအဖေဖြစ်သူပေါ့အဖိုးဖွားပေါ့ခိုင်းတာမီးတွေကိုပတ်ဆက်ပေးတဲ့အခါကျတော့ ED ပေးတာပျော်လို့ပေးတာဒါပေမဲ့ဘာဖြစ်လဲစိတ်ဝမ်းကွဲသွားတာရှိတယ်ပုံမီးကိုကျတော့1000ပေးလိုက်ဥပမာပုံမျိုးကြတော့900ပေးလိုက်ပုံမျိုးကြတော့200လောက်ပေးလိုက်အဲ့ဒါတော့မလုပ်အဲ့ဒါဘာလဲခွဲခြားဆက်ဆံတာဒီတဖေးတမေတွေကမွေးတဲ့တားသမီးပဲဒီတားသမီးကပြန်မွေးတာဒီကိုယ့်ရဲ့ခွဲလို့ကိုမရတဲ့အရာအဲ့တော့ဘာလဲကိုလည်းပေးတဲ့ခါကျခွဲခြားမဆက်ဆံလို့သူကဘာလဲဆိုရင်ဒီတားသမီးကငါ့ကိုကြည့်ရှုတယ်ထောက်ပံ့တဲ့တားသမီးမလို့သူ့ကတားသမီးကိုအဲ့ဒီကမွေးတဲ့သမီးတွေမြည်တွေတိုင်းပို့ပေးလိုက်ဒီတားသမီးကငါ့ကိုသိကြည့်တာမဟုတ်ဘူးမိဘဆိုတဲ့ပုံစံအလားတော်ပဲရှိရင်ငါ့ဘာမှထောက်ပံ့တာတွေဘာတွေမရှိဘူးတို့လည်းအဲ့လောက်ခါစလုံးကြမ်းတော့တယ်ဘာပေးလိုက်အဲ့လိုတော့မလုပ်နဲ့အဲ့ဒါဆိုရင်ဗာလဲမိသားစုအတွင်းထဲမှာဒီခုရှိကိုအကြောင်းခံပြီးတော့တာနာကဖရတ်ဝါဂျုလို့မတတ်မှတ်ထားတဲ့အရာတခုအကြောင်းခံပြီးတော့မိသားစုအတွင်းထဲမှာစိတ်ဝမ်းကွဲသွား
ငါတို့နာနီဖြစ်သူကငါတို့အဖိုးဖြစ်သူကငါတို့ရဲ့ဦးလေးကဒါမှငါတို့ရဲ့ဘလူကပတ်စံရှိတဲ့တာသမီကြိုင်အီဒီများပြည်တယ်ပတ်စံမရှိတဲ့တူတွေတူမတွေကြိုင်ဒီနည်းနည်းပဲဘာဖြစ်သွားလဲဆိုဒါကပျော်တာကမဆိုရတယ်အပျော်လွန်သွားတာဖြစ်သွားရတာအပျော်ကနေအပြက်ဖြစ်သွားတယ်ဒါကောင်းတဲ့ကိစ္စမဟုတ်ပေးချင်တာပေးမယ်ဆိုအားလုံးကိုတပြေးတယ်ပြီးကိုယ့်ရဲ့တာသမီတွေကိုပေးမယ်ဆိုတော့တာသမီ9ယောက်ရှင်9ယောက်လုံးတပြေးတယ်ပြီးတာသမီ9ယောက်ကမွေးတဲ့မိအယောက်20ရှိတယ်ဆိုအယောက်20လုံးကိုတပြေးတယ်ပြီးမပေးနိုင်တော့မပေးနဲ့ပေးဖို့ပေးရမယ်ဆိုဒါတွေလည်းမကြည့်အဲ့ချီးပြီးတော့ပေးတာတွေဘာတွေလည်းမလုပ်နဲ့ခုပေါင်ပြီးတော့ပေါင်နိုင်မယ်ဒါတွေလည်းလုပ်เสียရမလို့တာနာကဒါတွေခွင့်မပြုဘူးအဲ့တော့ကိုနိုင်နေဆိုရင်ပေးမယ်မနိုင်မပေးဘူးပေးတဲ့ခါရဒိဋ္ဌာမှာအားလုံးကိုဒန်းလူဆက်ဆံမှုကိုဒန်းလူမဆက်ဆံအခုနပြဿနာတွေရှိတယ်တယောက်နဲ့တယောက်မတည့်တော့တဲ့ပြဿနာတွေအဲ့ဒီကနေလဲစားတယ်မိသားစုတယောက်အမြင်ဆောင်တဲ့ကိစ္စဟိုကဘာဖြစ်လဲဒီကဘာဖြစ်နောက်မှာကွန်နာတွေအများကြီးရောက်လာတယ်အဲ့တော့တများအကြောင်းတွေနောက်မှာပြောတော့အဲ့တော့ကွန်နာတွေအများကြီးရောက်တယ်ဒီဘာမဟုတ်တဲ့အမလ်တစ်ခုဖာဇတယ်မို့ဆွန်နတ်တဲ့ဘာမှမဟုတ်ဘူးဘာမှလုံးကိုလုံးတော့တာနာအချိန်မရှိဘူးတားရတာလည်းမဟုတ်ဘူးလို့လုံးပါလို့မခိုင်းထားတဲ့ဒီကိစ္စတစ်ခုကြောင့်ကွန်နာတွေဖြစ်မယ်ဆိုရင်အဲ့လိုချင်းချင်းမပေးနဲ့တော့အကောင်းဆုံးပဲအဲ့ဒါနောက်တစ်ခုကဒါit မှာကျွန်တော်တို့ဖြစ်တဲ့ဒီပြဿနာတစ်ခုတတိယတစ်ခုကဘာလဲ it နေရောက်လို့ချင်းအဝိစာအစ်စ်ဝယ်ရအဲ့ဒါကမုစီဘတ်အကြီးပဲအဲ့ဒါဘယ်လောက်ကြီးလဲဆိုလို့ချင်းဘယ်လောက်ကြီးလဲမမင်းနဲ့တော်တော်ကြီးတာဘာကြောင့်လဲဆိုရိုဇာအပြည့်ထားတဲ့တချို့မိသားစုတွေရှိတဲ့ဆင်းရဲနွမ်းပါတဲ့ရိုဇာအပြည့်လဲထားတဲ့တရာဝီရကာတ်20လဲအပြည့်ဖတ်တယ်ဒီဘက်ကရိုဇာထိုင်းလဲထားတယ်မထိုင်းလဲမထားဘူးတရာဝီဖိုင်လဲဖတ်တယ်မဖိုင်လဲမဖတ်တဲ့အိမ်က it နေကြတော့အမှန်ကလုံးဝအကောင်းဆုံးနေပဲဝတ်တယ်ဒီဘက်ကကျတော့ဒီပါသလုပ်ပြီးတော့ပြောရမယ့်လူကသူ့အကြည့်ပြီးတော့ဟာငါတို့မဝတ်နိုင်ဘူးဆိုဒါမကောင်းတဲ့ကိစ္စအဲ့တော့အင်းနေကြရင်အတစ်ဝတ်မဝတ်ပါနဲ့လို့တားရတာလည်းမရှိဘူးဝတ်ချင်ဝတ်နိုင်ဝတ်တာနာကပြောတာကကို့မှာရှိတဲ့အဝတ်စားတွေကအကောင်းဆုံးဝတ်ပါအကောင်းဆုံးဝတ်ပါအဲ့တော့တချို့တွေကဘာလုပ်လဲဆိုမိသားစုတွေအတွင်းထဲမှာပြောသွားလဲဆိုအဲ့ဒီအစင်လာကဆွဲသွားတာအတစ်ဝယ်တဲ့အစင်လာကကိုယ်မိဘအုပ်ထင်းသူကိုယ်တိုင်ကဖြတ်စီလိုက်အဲ့တော့မိဘအုပ်ထင်းသူကငယ်လေးတွေကနေပြီးထင်းညင်ပါတယ်အဲ့ဒီရောက်တဲ့အတစ်ဝယ်ပေးတဲ့အလုပ်ဈေးကြီးဝယ်ပေးတဲ့အလုပ်ကိုမလုပ်နဲ့ဝယ်ပေးတယ်ဆိုရင်ခလေးတွေကခါလိုက်ပြောတာအင်းတေးရောက်အတစ်ဝယ်ရတာမဟုတ်ဘူးနော်ဒါဒီတိုင်းဝယ်ပေးတာအဲ့တော့နေ့တိုင်းဝယ်ပေးတဲ့ခါကျရင်ခေါင်းထဲမှာခလေးကောင်းထဲမှာရိုက်ထည့်ပေးတာအင်းတေးရောက်လို့ရှိရင်အတစ်ဝယ်ဖို့အရေးမကြီးဘူးအတစ်ဝယ်ဖို့အရေးမကြီးဘူးငါနင့်ကိုအတစ်ဝယ်ပေးလိုက်ပြီးနေအဲ့ဒီနေ့ကျရင်ဒီအင်ကြီးမကြိုက်အိမ်မှာရှိတဲ့အင်ကြီးတွေအကောင်းဆုံးနေအကြိုက်ဆုံးကြိုက်တာဝယ်အဲ့လိုမျိုးအတွေးတစ်ခုထည့်ပေးတာဘာအကျိုးရှိလဲအရှင်းမပြောအကျိုးတစ်ခုကဘာရှိလဲဆိုတစ်ချိန်ဒီမိဘကဒီငယ်တဲ့အချိန်မှာဝယ်ပေးနိုင်လို့ဝယ်ပေးတာအကောင်းဆုံးတွေပဲဝယ်ပေးတာတစ်ချိန်လူတယောက်ရဲ့စီးပွားရေးကအများနဲ့တစ်မျိုးတည်းမရှိဘူးသူစီးပွားရေးကျသွားတဲ့အခါသူမဝယ်နိုင်တော့တဲ့အခါမပေးနိုင်တော့တဲ့အခါကြလို့ရှိရင်အဲ့ဒါခလေးတွေအတွက်သူ့မှာဒုက္ခတစ်ခုဖြစ်အဆိုးကျူနောက်တဲ့ဆိုးကျူတစ်ခုကဘာဖြစ်သွားပြီလဲဆိုရင်ဒီခလေးကငငယ်လေးတွေကအတွေးတမဝင်လာဒီခလေးကအရွယ်ရောက်လို့အိမ်တော်ပြုတ်ပေးလိုက်တယ်တဦးတယောက်ကဇနီးဖြစ်သွားတဲ့အခါကျသူမုစီဘတ်ဟိုလင်ကမဝယ်ပေးနိုင်တဲ့ခင်မုန်းကမဝယ်ပေးနိုင်မှုဆိုဒီမျိုးသမီးကကြကြရာတော့အဲ့တော့ဒီကနေလည်းဘာဖြစ်လဲအင်းနေ့လိုနေမှာပျော်ရမယ့်နေရာမှာလာမြရမဇာနုပျော်ပြီးအီဘာဒတ်တွေလုံးကမ်းမဲ့အချိန်မှာပါလဲပြဿနာတွေကအိမ်ထဲမှာရောက်လာအဲ့ဒါဆိုးကျူတယ်အဲ့တော့တခုမှထားမှာကိုကဝယ်ပေးတဲ့အခါကျရင်လည်းကလေးတွေကိုပြောလေးပြောတာလုံးကမ်းမဲ့ပြောမှလည်း तू ကသိမှာအဲ့တော့ it နေ့ဒီအတစ်ဝေးရတဲ့နေ့မဟုတ်ဘူး it နေ့ဒီပျော်ရတဲ့နေ့ it နေ့ဒီအီဘာဒတ်လုပ်ရတဲ့နေ့ it နေ့ဒီအလ္လာဟ်အမိန့်နာခံရတဲ့အထူးအီဘာဒတ်လုပ်ပြီးအထူးအလ္လာဟ်အမိန့်နာခံရတဲ့နေ့ဖြစ်တဲ့ it နေ့ကဂုဏလုပ်ရတဲ့နေ့မဟုတ်ဘူး it နေ့ကဘီဒါလုပ်ရတဲ့နေ့မဟုတ်ဘူးဝယ်ဖို့ရမယ်ဒါဘီဒါပြောအဲ့တော့ it နေ့ဒီဒုက္ခရောက်အောင်နေရမယ့်နေမဟုတ်ဘူးဒုက္ခစိတ်ဆင်းရဲပြီးနေရမယ့်နေမဟုတ်ဘူးအဲ့တော့ဒါလေးကိုခလေးတွေကိုပြောပြဝယ်ပေးနိုင်တယ်ဝယ်ပေးနိုင်တာထက်လည်းပုံဝယ်ပေးနေတချို့တွေကခလေးတွေအရန်ကောင်းစားတဲ့ခါကျရင်ချီးပြီးတော့ငားပြီးတော့တောင်းပြီးတော့ဝယ်တယ်အဲ့ဒါတွေကတာနာကလုံးဝခွင့်ပြုတဲ့ကိစ္စမဟုတ်တောင်းတယ်ဆိုတဲ့ကောင်းတဲ့ကိစ္စမဟုတ်အဲ့တော့ဒါလေးအားလုံးလည်းဒါရှောင်ဖို့လိုတယ်အစ်နေကြရင်အစ်ဝစ်ကမယ်မဟုတ်ကိုကသွားတယ်ဈေးသွားတယ်ဥမာဝယ်နိုင်လို့သွားတယ်ဝယ်အစ်မတွေ့ဘူးကိုဝယ်လို့ရမယ်အဝယ်စားမတွေ့ဘာမှ picket ဖြစ်စရာအချောင်းကိုမရှိတာလွားစရာလည်းမရှိဘူးပြန်လာလိုက်အလံငါ့ကိုဒီအချိန်မှာဒါမပေးဘူးဒါဘုရောရှိဘူးလို့ငါပတ်စံတက်တာသွားတယ်ကွာငါနောက်မှအဆင်ပြေရင်ပြည်သူလိုဝယ်လို့ရတာပဲရှိတဲ့ဝယ်စားတဲ့ကအကောင်းဆုံးဝယ်မယ်နောက်တစ်ခုကကျွန်တော်တို့ဒါကျွန်တော်လုပ်ကမှလို့နောက်တစ်ခုကကျွန်တော်တို့ကပတ်ဝန်းကျင်မှာဒါအရင်ချမ်းသာတဲ့နေရာတွေမှာဖြစ်တဲ့အတွက်အဲ့ဒါကဘာလဲဆိုရင်အတစ်တွေဝယ်တာအင်းနေကြရင်ငါဘလောက်တောင်ဝယ်ထားတာသူကဘလောက်တောင်အင်ကြီးဈေးတွေလိုက်ကြည့်အဝမျိုးဆိုင်လိုက်ကြည့်အဲ့ဒါကဒါဘာလဲဆိုဒါကပျက်စီးမှုကလမ်းစာဘာပျက်စီးလဲတက်ကပူဆိုတာဝင်လာသွားပြီးပျက်စီးပြီးအစ်တင်မှာလဲဘာလဲအတစ်ဝက်ပြီးတော့သူကအတစ်ဆက်ဆက်ပျက်စီးမှုကလမ်းကြောင်းမှာသွားနီးအတစ်နဲ့လမ်းစာအတစ်နဲ့သူပျက်စီးမှာရှိုင်တန်းကထဲ့ကိုထည့်ပြီးမှာအင်းနေကြလို့ရှိရင်ကျွန်တော်တို့ကပလီလာတဲ့အခါမှာဖြစ်လမ်းသွားတဲ့အခါမှာပဲဖြစ်ဖြစ်ပရိထားပြီးတော့လူတွေလိုက်ကြည့်ဒါတို့ကတော့ဒီနေ့ကိုဒီ fashion design ဒါနောက်ဆုံးပေါ့ဒီနေ့က fashion ကလို့ဟိုမျိုးသမီးတွေဟိုကောင်မလေးတွေကမိန်းကလေးတွေအများဆုံးတော့
လောက်တောင်ဝတ်တာလဲဘလို့ဝတ်တာလဲအလိုက်မရှိနဲ့ချိပြီးဆိုမှတ်ထားလဲကျွန်တော်ကိုရှိုက်တာနဲ့နောက်စကပျက်စီးမှုကလမ်းကြောင်းပေါ်တင်လိုက်ပြီးကျွန်တော်အရှိမပျက်စီးဖို့ပဲရှိတယ်ကျွန်တော်ကအတိတ်ဝတ်ပြီးတော့ဘာဖြစ်မှလဲပျက်စီးအဲ့ဒီအတိတ်ဝတ်ပြီးရင်လဲဝတ်နိုင်လို့အလ္လာဟ်တောဖစ်ပေးလို့ဝတ်တယ်ဆိုအလ်ဟမ်ဒူလ llaহ ဖတ်ပြီးတော့ဝတ်အိနေဝတ်ခြင်းရဲ့ဆွန်နတ်တွေကိုကျွန်တော်လေ့လာအဲ့ဆွန်နတ်တော်နဲ့အညီဝတ်အလ္လာဟ်ကိုရှုကိုလို့အရှိကလူတွေမဝတ်နိုင်တော့ကျွန်တော်မြင်တဲ့အခါကျရင်လဲအလ္လာဟ်ကိုထပ်ပြီးကျေးဇူးလို့ကျေးဇူးတင်အလ္လာဟ်အရှိကဘန္တာတွေကျွန်တော်လိုမဝတ်နိုင်ဘူးအလ္လာဟ်ကျွန်တော်ကိုဝတ်နိုင်တဲ့တောဖစ်ပေးတယ်ကျွန်တော်အရေးရှိအလ္လာဟ်ကျွန်တော်ကိုပေးလို့ဝတ်နိုင်တာပါဒီဒူဝါလို့အလ္လာဟ်အလ္လာဟ်ဘက်ကိုအာရုံတတ်တပေါ်မဝင်တော့ဝင်ပြစီမဲ့ကျွန်တော်ဘာလို့ယူကျိုးမှုတစ်ခုဝင်လာငါဝတ်နိုင်လို့ဝတ်တာမဟုတ်အလ္လာဟ်ကငါ့ကိုဝတ်နိုင်တဲ့တောဖစ်ပေးလို့ငါဝတ်ခွင့်ရသွားတာဝယ်နိုင်သွားတာငါဝတ်ပြသွားအဲ့ဒါဆိုဒါကျွန်တော်တို့အကျိုးရှိတယ်စိုးကျိုးမရှိခုနလိုမဟုတ်ဘဲဘိုလ်လူပါဝတ်တယ်ဘရောက်တောင်ဝတ်လဲဈေးလိုက်ကြည့်နေတယ်ဆိုတော့ဒါကျွန်တော်ပြစီအဲ့ဒါလေးတွေကိုကျွန်တော်အစ်နေ့ရောက်ရင်ဒါတွေကျိုးလဲသိထားဖို့လိုအပ်တယ်ဒါသတိထားပါဒါတွေကိုမလုပ်ပါနဲ့နောက်တစ်ခုကကျွန်တော်တို့ ethnic က sunnat mustahab amal တွေကပါလဲဆိုရင်နံပါတ်1က ethnic ကိုကျွန်တော်တို့စောစောထားခြင်းပုံမှန်နေတဲ့ကိုပို့ပြီးတော့စောစောထားခြင်းကပုံမြတ်တယ်။ဘာကြောင့်လဲ ethnic ညမှာကျွန်တော်တို့က ibadat လုပ်ခြင်းကဒါ fazilat ရှိတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ ibn majah ကျမ်းဟာဒီရှိလို့ဒီတဘရာနီကျမ်းမှာလည်းဟာဒီရှိတယ် ibn majah ကျမ်းကဟာဒီဟာဇာအဘူဥမာမာကစင်မြန်တဲ့ဟာဒီဖြစ်တဲ့တမန်တော်ကြီးဆလ္လာလ္လာဟ်အလัยဟိဝါစလမ်ကအမင်းရှိတယ်မန်ကာမာလိုင်လာတလ်အီဒိုင်နီမူတဆပ်မူတဆီဘန်ဘစ်လာဟီလမ်ယဘုတ်ကလ်ဘူဟူယောမတမူတုလ်ကူလူဘ်အဲ့တော့အချင်းလူကားတဲ့ Eid နဲ့ Eid တဲ့ညမှာ Eid ul-Fitr ရမဇန်က Eid နဲ့ Qurbani က Eid အဲ့ဒီ Eid နဲ့ Eid ကညမှာတဲ့အလ္လာဟ်ထံကနေဆဝါဘ်ကိုမြောက်ကူးပြီးတော့ဒီလည်းအပျော်တတ်တတ်မဟုတ်အိမ်မရလို့နမတ်စားဖတ်တာမျိုးအဲ့လိုတော့မဟုတ်မဖြစ်တင်ဖတ်လိုက်တော့ဆဝါဘ်တော့ရသွားမှာဒါပေမဲ့တိတဲ့အလ္လာဟ်ရှိကနေမြောက်ကူးရမယ်မို့တဆီဘန်လ illah အလ္လာဟ်ရှိကနေအကျိုးကိုမြောက်ကူးပြီးဆဝါဘ်ကိုလူလာပြီးတော့တဲ့အလ္လာဟ်ကအဲ့ဒီညမှာအီဘာဒတ်ထားလုပ်လိုက်တယ်ဆိုလို့ရှိရင်ခယာမတ်နေ့ကျရင်လူတွေကနှလုံးသားတွေကသေလိမ့်တို့နှလုံးသားတွေမှာကြောမဲ့စိုးရင်ချောင်းကြမှုတွေကငါဒုက္ခရောက်မလားငါအခုအလ္လာဟ်ရဲ့ရာဟမတ်ကိုပဲရမလားအလ္လာဟ်ရဲ့အဇပ်ရမလားအလ္လာဟ်ငါမဂ်ဖီရတ်များရမလားအဲ့လိုစိုးရင်နေရတဲ့အချိန်တွေမျိုးမှာအလ္လာဟ်ကသူ့ရဲ့နှလုံးသားကိုတည်ငြိမ်မှုအလ္လာဟ်ချင်းပြမှာနှလုံးသားတွေအားလုံးတည်နေတဲ့အချိန်မှာသူ့နှလုံးသားကရှင်တန်မှုရမှာအားလုံးကစိုးရင်နေရတဲ့အချိန်မှာသူ့ကိုအလ္လာဟ်ကအဲ့ဒီနေ့မှာစိတ်ချမ်းသာမှုစိတ်တက်တောင့်တတာကိုအလ္လာဟ်ကချင်းပြမှာဆိုတော့ကျွန်တော်တို့ဘာလုပ်တင်လဲဆိုရင်အေးကြမှာကျွန်တော်တို့အီဘာဒတ်လုပ်တင်တယ်အီဘာဒတ်ဘယ်လိုလုပ်မလဲသာနာကမပြောတာဘယ်နမတ်ဖတ်ရမလဲမတတ်မတာဘူးကိုအစဉ်ပြေတဲ့အီဘာဒတ်လို့အီဘာဒတ်တွေကအများအဲ့တော့ကိုလုပ်တဲ့အီဘာဒတ်ကဘာလဲဆိုရင်အီဘာဒတ်မျိုးစုံကိုကျွန်တော်ကနည်းနည်းလုပ်လိုက်ဥပမာတဟာဂျွတ်နမတ်ဖတ်လိုက်ပြီးဆလာတ်တောဘာနမတ်ဖတ်လိုက်လာမြရာမဇန်ကိုကျွန်တော်ဘလို့ကုံဆုံးနေလဲကုံဆုံးခဲ့လဲအခုအတိဆုံးအဲ့တော့လာမြရာမဇန်ကိုအလ္လာဟ်ပေးခဲ့တဲ့ကျွန်တော်ကလာမြရာမဇန်ကဟက်ဒီကိုအဒါမလုပ်နိုင်ခဲ့ဘူးလာမြရာမဇန်ကဝတ္တရားတွေကိုလည်းကျွန်တော်ဖျက်ဆီးခဲ့တယ်ကုရ်အာန်တရာဝီမှာလည်းကျွန်တော်နမတ်တော့ဖတ်တယ်တရာဝီတော့နားထောင်ရင်းနဲ့ကျွန်တော်နမတ်ဇ်အာယုံကရောက်ရှင်တဲ့နေရာရောက်သွားတယ်ကုရ်အာန်ကဘယ်နေရာရောက်သွားလဲကျွန်တော်ကဘယ်နေရာရောက်သွားတယ်အဲ့လိုတွေလည်းဖြစ်ခဲ့တယ်အများကြီးအဲ့တော့ကျွန်တော်အဲ့ဒီအပေါ်မှာကျွန်တော်ရဲ့ဇင်ဒဂီကဂွနာတွေအပေါ်မှာကျွန်တော်အဲ့နေကြရင်ခါစ်တောဘာလို့လဲဘာကြောင့်လဲအဲ့ဒီအချိန်အလွန်အင်မတန်မှတာမိုးရှိတယ်တောဘာကဘူလ်ဖြစ်တဲ့အချိန်ဒါပေမဲ့ဒီဟာဒီစ်ကိုလက်မခံတဲ့လူတွေကလုံးရှာမလို့ဘာကြောင့်ဒီဟာဒီစ်ကဆွေးရဒီစ်မဟုတ်ဘူးဆာနတ်စင်တဲ့ပုဂ္ဂိုလ်ရဲ့အချိန်အရာဒီဟာဒီစ်ကအားနေတဲ့ဟာဒီစ်ဖြစ်တဲ့အဲ့ဒါလည်းသိတာဖို့လို့အားနေတဲ့ဟာဒီစ်ဖြစ်တဲ့အားနေတဲ့ဟာဒီစ်ကငါတို့လက်မခံအောင်ဆိုရင်လက်မခံတဲ့ကောင်တွေမလုံးနဲ့အဲ့တော့သူ့တမိုင်းအဲ့ကျွန်တော်တို့ကလက်ခံတဲ့တမန်တော်မိတ်နေဆိုရင်မောင်စုဟာဒီစ်လုံးကျန်တဲ့ဟာဒီစ်မဖြစ်သေးဘူးဇိုင်ဟာဒီစ်ဖြစ်တဲ့အားနေတဲ့ဟာဒီစ်ဖြစ်တဲ့ပြဿနာမရှိတမန်တော်ဘက်ကနစ်ဘတ်ကလုံးလို့ရနေတဲ့ကျွန်တော်တို့ဟာဒီစ်တစ်ခုကတမန်တော်နဲ့ဆက်နွယ်လို့ရတဲ့ကျွန်တော်တို့ကအဲ့ဒါကိုလက်ခံမယ်အဲ့ဒါကိုကျွန်တော်တို့ကကျင့်သုံးအဲ့ဒီညညကျွန်တော်ဘာလုပ်တင်လဲနမတ်ဖတ်ခြင်းနဲ့နမတ်ဖတ်တဲ့နဲ့နမတ်ဒီအများကြီးရှိတယ်ကိုယ့်ရဲ့ကဇာနမတ်ဒီရှိမယ်နောက်နဖီလ်နမတ်ဒီထဲမှာဆလာတ်တ်ဘီရှိမယ်ဆလာတ်တောဘာရှိမယ်ဆလာတ်ဟာဂျ်ရှိမယ်ရှုကရ်ကနမတ်ရှိမယ်ဘာပဲဖြစ်ဖြစ်အလ္လာဟ်ကျွန်တော်နမတ်တရာဝီနမတ်ရှိမယ်ရိုဇာရှိမဲ့ဒါတွေအားလုံးကိုကျွန်တော်ကပြည့်ပြည့်ဝဝကြည်ပူအောင်ထားဆောင်နိုင်တဲ့အရေးချင်းမရှိခဲ့ပေမဲ့လည်းကျွန်တော်ဘယ်လိုမှတာဝန်ကြည်အောင်တော့ကျွန်တော်လုပ်နိုင်ခဲ့တယ်အပြည့်ရိုဇာထားနိုင်ခဲ့တယ်တရာဝီအပြည့်တော့ဖတ်နိုင်ခဲ့တဲ့အပေါ်မှာလည်းကျွန်တော်ရှုကိုလုပ်ပါတယ်အလ္လာဟ်ဒီနေ့နဲ့ကြုံစည်းခွင့်ကြုံဆုံခွင့်ပေးတယ်ဘာကြောင့်ဒီနေ့မရောက်ခင်အရင်တည်းက3လအရင်တည်းက2လကျော်အရင်တည်းကတမန်တော်ကအလ္လာဟ်မဘာရစ်လာနာတောင်းခဲ့တယ်အလ္လာဟ်ကျွန်တော်ကိုရမဇာန်နဲ့စုံစည်းခွင့်ပေးပြီးဒီအချိန်นี้အလ္လာဟ်ကျွန်တော်ကိုဇင်ဒဂီပေးတယ်အလ္လာဟ်ထာမကျွန်တော်ကရှုကိုလုပ်တဲ့အလုပ်ကိုလုပ်မယ်ကျွန်တော်ကရှေ့လာမဲ့ဇင်ဒဂီတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဆလာတူဟာဂျ်ဖတ်ပြီးဒူဝါတောင်းဘာကြောင့်လဲလာမဲ့ရာမဇန်အလ္လာဟ်ကျွန်တော်ကိုပြီးတာအီဘာဒတ်လုပ်ဖို့အတွက်ပြီးတာတကွာအတွက်ပြီးတာအဲ့တော့ဒီလာမဲ့ရာမဇန်ကိုအကြောင်းခံပြီးတော့အလ္လာဟ်ကျွန်တော်ရဲ့ကျန်တဲ့ဇင်ဒဂီနောက်ဆက်တလာရှိမလားဘယ်လားရှိမလဲမသိအဲ့တော့ကျွန်တော်ကကျန်တဲ့ဇင်ဒဂီတစ်ခုလုံးကိုအလ္လာဟ်ဒီလာမဲ့ရာမဇန်ရဲ့အီဘာဒတ်တွေကိုပါယူပြီးတော့ကျွန်တော်ကဇင်ဒဂီကိုရှေ့ဆက်နိုင်တဲ့တောဖစ်ပေးပါအဲ့လိုပဲလာမဲ့ရာမဇန်မှာကျွန်တော်အနည်းများမဆိုအရင်တော့ကဂွနာအခု100လောက်လုပ်တယ်ထားလိုက်ပါတော့100မကောက်ကျွန်တော်တို့လုပ်တာ100လုပ်တယ်ဆိုလာမြတ်ရာမဇန်50လောက်ရော့ပါအခြားလာတွေမှာအီဘာဒတ်50ရာခိုင်နှုန်းလုပ်တယ်ဆိုရင်ရာမဇန်ရောက်တဲ့ခါကျအီဘာဒတ်100ရာခိုင်နှုန်းလောက်လုပ်တာအဲ့တော့ရလာကျွန်တော်ဘလို့မဆိုတော့ကျွန်တော်ဂွနာအတိုင်းလာတစ်ခုထိတော့ကျွန်တော်ရှော့ပြီးတော့လုပ်ခဲ့တယ်
ဂုဏတွေလျှော့နိုင်ခဲ့ဆက်ပြီးဂုဏတွေကိုရှောင်လျှော့ပြီးတော့လှုပ်သွားနိုင်တယ်လျှော့နိုင်တဲ့တောက်ဖိပြီးပါအခြားလားတွေတဲ့လမ်းမြလာမှာကျွန်တော်အီဘာဒတ်တွေပို့လုံးနိုင်ခဲ့လို့ပဲရှေ့လာမဲ့ဇန်နဂီကိုလည်းကျွန်တော်အီဘာဒတ်တွေပို့လုံးနိုင်တဲ့တောက်ဖိပေးပါဆလာတူဟာဂျတ်ဖတ်ပြီးတော့လည်းဒူအာတောင်းတယ်ပြီးဒူအာကအမလည်းလုပ်တင်တယ်အဲ့ဒီညနောက်တစ်ခုကျွန်တော်ဘာလို့ဇီကီလည်းလုပ်တင်တယ်ဇီကီကပုံစံတွေများတတ်ဘီဆူဘဟာနလာဘဘအလ်ဟမ်ဒူလ ाह ဘဘအလ္လာဟူအက်ဘာဘဘကလီမာဘဘဒရူရှရီဘဘကိုဘယ်အဆင်ပြေလဲဘယ်လွယ်ကူလဲအဲ့ဒီဒူအာတွေဇီကီတွေကိုကျွန်တော်ကတောင်းဖို့လဲလုပ်ဖို့လဲလိုအပ်တယ်နောက်တစ်ခုကဖြစ်နိုင်တယ်ဆိုရင်ဖြစ်နိုင်မှာမဖြစ်နိုင်မဟုတ်ဖြစ်နိုင်တဲ့လွယ်ကူကိုဗမာလိုအပ်ချက်တွေကိုတောင်းပြီးတဲ့အပြင်ကိုကလွယ်ကူလေးတဲ့အချိန်လဲပေးနိုင်တယ်နိုင်လဲနိုင်တယ်ဆိုရင်မိုနာဂျာတေမကဘူလ်ဆိုတာရှိတယ်ဟာဇတ်ထာမီရာမတော်ပြုဆိုတာပလီမာနဲ့တော့ပြတောင်းမှရှိအဲ့မိုနာဂျာတေမကဘူလ်မှာဒူအာပေါ့အဖို့နေရာကျော်လောက်ပါအကုရ်အာန်ဟာဒီသ်မှာပါတဲ့ဒူအာတွေဖြစ်တယ်အဲ့ဒူအာအစာအဆုံးကျွန်တော်ကဖတ်နိုင်ခဲ့ရင်ပိုကောင်းတယ်မဖတ်နိုင်လဲဒါဘာမှပြဿနာမရှိဘူးဘာကြောင့်အဲ့မှာဒူအာတွေကတော်တော်ပဲလေးနေတဲ့ပြည့်စုံတဲ့ဒူအာတွေပါတယ်အဲ့ဒါကိုကျွန်တော်ကဖတ်နိုင်တယ်ဆိုရင်အကုန်လုံးဖတ်နိုင်လဲအကုန်လုံးဖတ်မယ်အကုန်လုံးဖတ်နိုင်လဲကျွန်တော်ဗန္ဒမျက်နှာဖတ်နိုင်လဲဗန္ဒပုတ်ဖတ်နိုင်လဲဖတ်နိုင်တယ်လို့ကျွန်တော်ဖတ်လိုက်ကျွန်တော်တို့အကျိုးမရောက်ဘူးအကျိုးရှိနောက်တစ်ခုကအေးသိညမှာကျွန်တော်ကကုရ်အာန်တီလာဝတ်လဲနည်းနည်းတော့မဆိုလုံးတယ်ဘာကြောင့်အီဘာဒတ်လုပ်လို့ရတဲ့ညဆိုအီဘာဒတ်အားလုံးအဲ့ညမှာကျွန်တော်လုပ်ဖြစ်သွားအီဘာဒတ်ကုရ်အာန်တီလာဝတ်လဲကျွန်တော်လုံးလိုက်မယ်ဆို